ဒီရက်တဲ့ပြောစရာရှိတော့အာဒီရက်တဲ့ life အရင်ပဲပြောစရာရှိတော့ဒီရက်တဲ့ life အရင်ပြော a life ဒီအရင်နေလွင့်ကျင်နေလို့လေ life လွင့်ရတာလေမလို့ကဲလာကြပါတငယ်ချင်းတို့ရေစွပြမယ်နော်Wengo, go Wengo, Wengo sok itu. Malam ni. Hello, di mana? Pan ni saya tera le, piye aje lor le. Macam ni. Ayeh, pan cian iya. Ayeh saya tera pan ni ya, belum rela ni le surau piye aje lor. Macam ni. Ya di uru wara belum rela ya ni le surau piye aje lor.ไม่ดูไม่ดูมิงลาบ่ไม่ดูมาจิเสสบ้านนี่ป่วยนี่บีมาจิเสสบ้านนี่ป่วยนี่บีเสสบ้านนี่ป่วยนี่บีเจมาเนซีบ้านนี่ป่วยนี่เด้เนซีบ้านนี่ป่วยนี่บีมาจิลามาดิมาจูสนาบ้านนี่มวยเนี่ยมั้ยจูสนาบ้านนี่มวยเนี่ยมั้ยပန်းနေပွင့်နေပြီပန်းနေပွင့်နေပြီအဲ့ရနှင်းစီတွေပွင့်နေပြီဒီမှာနှင်းစီပန်းအဝါနှင်းစီပန်းနေဒီမှာဘွာဖြစ်နေတယ်တော့နှင်းစီပန်းတွေနှင်းစီပန်းတွေဆေးဖြန့်ရမယ်နှင်းစီပန်းနေနော်ပြီးရင်ဒီမှာပဲပန်းနေပွင့်နေပြီကြမယ်နော်ဟုတ်တယ်မိတ်သူရေဒီမှာလေຫນွေဦးပောက်ပြီဆိုတော့လေပန်းတွေကအများကြီးပဲပွင့်ကြတာဒီမှာဒါဘာလို့ခေါ်လဲအဲတို့မြန်မာပြည်မှာတော့အထက်တရာပန်းလို့ခေါ်တာနော်အကြည့်ကိုယ့်ရဲ့ပန်းချံလေးကိုကြွားမလို့လေဒီလိုတိလဲတိလာဒီမှာကဒါထိုင်းဗာဇယ်ဒါအီတလီယန်ဗာဇယ်ကိုအပွင့်ပန်းအီတလီယန်ဗာဇယ်ဒီကောင်တွေကຫນွေပဲရောက်မှစိုက်လို့ရတာဒါကရချင်းလေးပစွန်ချင်းတုတ်စားရင်ထဲ့တာထဲ့စားတာလေပင်စိမ့်လေရှယ်တိလာမကြည့်ပန်းနေရန်လာအိုက်ပန်းလေးတွေလေရွှေရတီကိုတဲ့ရွှေရတီကိုကြည့်နေတယ်ဒီမှာကမချင်းဟွာရီဘလမ်ချက်စနီးတွေစားတာချင်းချောအပင်နေဒါအီတလီယန်ဗာဇယ်ဒါဗီယက်နမ်ဗီယက်နမ်နီအမ်အနေပူစီနာလေဘီအန်အန်ဘီအန်အန်နီပူစီနာလို့ခေါ်ရတယ်ဒါပေမဲ့ဘီအန်အန်နီပူစီနာကိုကကိုရီပူစီနာလို့ခေါ်ရတဲ့ဥစ္စာဒီကောင်ဘီအန်အန်မင်းစ်ပေါ့နော်အင်္ဂလိပ်လိုဆိုလို့ရှိရင်တော့မင်းစ်ပေါ့ဒီမှာခရမ်းကျင်ပင်နေကြည်လိုက်အဲ့ရခရမ်းကျင်ပင်နေကိုကြည်လိုက်အဲ့ရခရမ်းကျင်ပင်နေကိုကြည်လိုက်ခရမ်းကျင်နေတယ်တိုးထနေရခရမ်းကျင်ပင်နေကြည်လိုက်ဝေးမမဝေးဝေးမအောင်အောင်နဲ့မကြည်လိုက်ခရမ်းကျင်ပင်လေးကြည်လိုက်အဲ့ခရမ်းကျင်ပင်လေးကိုကြည်လိုက်ဒီမှာချစ်လီလီတွေဖူးနေပြီတည်လားအဲ့လီလီတွေဖူးနေပြီဒါကဒီ outside deck မှာပဲစိုက်ထားတာအဲ့ကြည်လိုက်အဲ့ပန်းချံသေးသေးလေးဒီဘက်မှာဒီဘက်မှာဟောပဲကြည့်လိုက်စစ်စပန်းနေလေဒီမှာတအိုးကြီးပဲဒါဒီကောင်ခရစ်မတ်လောက်ဆိုပွင့်ပြီခရစ်မတ်လောက်ဆိုပွင့်တော့မှာခြံထဲမှာဒီတိုင်းပြစ်ထားတာအခုနောက်ဟိုနေမှာမနေ့ရက်မှာခြံထဲကနေအိမ်ထဲဒီ outside deck ကိုပြန်ရွှေ့လာတာဟယ်လိုဒီမှာပြောပြမယ်ပြောပြစရာရှိလို့ဒီရဲ့ပိုင်းနေကိုဘာဖြစ်လို့ဘာဖြစ်လို့ life လွင့်ဖြစ်နေလဲဆိုတဲ့အခါကျတော့အော်ဒီလိုအမရဲ့တဲ့ life ကိုတဲ့ life ကိုလွင့်ပါတဲ့အမစကားပြောတာအရန်သဘောကျလို့တဲ့ကိုမင်းပင်စိမ်ပင်စိမ်မဟုတ်ဘူးပင်စိမ်ကတတ်တယ်ကိုမင်းရဲ့ပူစီနန်ကတတ်ဒီကောင်ဘီယန်နန်နေပူစီနန်ဘီယန်နန်ပူစီနန်ဘီယန်နန်ဆုစားလို့ရှိရဒီကောင်ဟိုရွက်တွေချွေပြီးတော့ထည့်စားတာအဲ့လိုပြန်ပြောမယ်
အမလိုက်မိပြီဆိုလို့ရှိရင်နော်နားထောင်အမရဲ့တဲ့ live win ပါတဲ့အမ live win နာဟုတ်လေတဲ့အမစကားပြောတာအရှမ်းသဘောကျလို့တဲ့ဟောအဲ့ဒါ live ကိုတဲ့ခဏခဏလွှဲမှာအမရဲ့အဲ့လိုအဲ့တော့အခု live လွှင့်ရတဲ့အကြောင်းအရင်းလေးရတော့အဲ့လိုပေါ့နော်အဲ့တော့ဒါပဲပြောချင်တာလည်းပြောပြပေးလူလေဘာမှပြောစရာလည်းမရှိဘူးလေတကယ်ချင်းနေနေကောင်းလားစားပြီးပြီလားကိုကလည်းဈေးတဲ့တွေလိုမျိုးဈေးရောက်တာလည်းမဟုတ်ဘူးဆိုတော့ခရမ်းချင်းဒီခရမ်းချင်းဒီရွက်တွေအနံ့နေလက်ထဲမှာပေးကုန်ပြီအဲ့တော့ချောကိုချစ်ပေးတဲ့လူတွေကိုအရင်ကျေးဇူးတင်တယ် like ကဒါပဲအခုပြချင်တဲ့ဟာလည်းပြပြီးပြောချင်တဲ့ဟာလည်းပြောပြီးအမရဲ့တဲ့ live ကိုတဲ့လွင့်ပါအမရဲ့တဲ့အမစကားပြောတာအရန်သဘောကျတယ်ကိုကလည်းသိရမလားအဲ့လိုမျိုးတွေဖြစ်ပျော်သွားတယ်ကို live လည်းနာသဘောကျတယ်ဆိုတဲ့အခါကျ Hello အဲ့လိုမျိုးဆိုအဲ့နဲ့မြောက်ပြီးလို့မရဘူးဆိုတဲ့အကြောင်းကိုကပြောပြတာပါကိုကမြောက်ပြီးလို့မရအောင်မြောက်ပြီးခွေးတအောင်ကာ Hello ဟုတ်တယ်ညီမလူတွေကမြန်မာဘာလို့စဘလို့ပြောရင်ကောင်းမလဲအဲ့လိုမျိုးကိုကအဲ့လိုမျိုးတွေဖြစ်နေတာဟိုကိုစကားပြောမှားဝိုင်းရယ်စကားပြောလဲမှားဝိုင်းရယ်လဲမကောင်းလေအဲ့ဒါကြောင့်မလို့လေအဲ့ဒါကြောင့်မလို့ပါကိုမင်းရယ်ဟဲ့ကမားတွေအော်အခုမှ line မဟုတ်တက်လာကြကိုက live ကိုတော်ပြီလို့ပြောမလို့အခု live ကို live ကတငယ်ချင်းတွေကအခုတက်လာပြီဟိုဟာတို့ဘသူလဲကိုမင်းတို့ဟန်နီတို့ဟိုမှာတော်လာတထေးတို့အဲ့လိုမျိုးတွေတက်လာတော့အဲ့လိုမျိုးအမလေးမနေ့ကရောမင်္ဂလာဆောင်လေဘေဘီမောက်မင်္ဂလာဆောင်သွားချင်လိုက်တာဟွာရဲ့ဘာလို့လဲငါနေ့ဘလို့ခွားမလဲနေ့ဒေါ်လာဖူးဝေးဆိုနာမည်ရဒီလိုခွားရင်လည်းမကြိုက်ဘူးလို့ဆိုရင်လည်းမကြိုက်ဘူးဆိုအေးဒေါ်လာဖူးဝေးပေါ့ဟဲ့ဒေါ်လာတွေဖူးဝေးနေတယ်အန်တီဒေါ်လာဖူးဝေးရဲ့အေးလေသတိရတယ်မင်္ဂလာဆောင်သွားကြလိုက်တာဟဲ့သူတို့တွေငါမင်္ဂလာတွေသူတို့မင်္ဂလာဆောင်တွေကြည့်ပြီးမင်္ဂလာဆောင်ကြည့်ပြီးမင်္ဂလာတွေဆောင်ချင်တာအရင်ပဲပျော်လဲပျော်တယ်သိတယ်မလားဒေါ်လာတစ်ထည့်ရွှေပစက်အလိုလေအလိုပငယ်ချင်းတွေတက်လာပြီ rain တို့ရောပြင်းလေတက်လာပြီတငယ်ချင်းရေအဲ့လိုမျိုးလေအဲ့လိုမျိုးအရင်ကိုကောက်နေမှာအရင်လှတဲ့တငယ်ချင်းတွေရှိရယ်လေအေးလို့ငါလေတိလာမင်္ဂလာဆောင်လေငါအရင်သွားချင်တာတော့ဘုံကလေတနေ့ကသူ့မင်္ဂလာဆောင်အကြောင်းဝဲတွေးနေတာတိလာငါလည်းမင်္ဂလာဆောင်ကလေငါလေလေမသွားသူ့ပြောနေငါလေမင်္ဂလာဆောင်ကလေလာလို့မရောက်ခဲလို့မင်္ဂလာဆောင်မင်္ဂလာဆောင်သွားချင်တာအရန်ပဲလို့ခါရဲသိတယ်မလားနှံ့ချင်တာလေကဲချင်တာကိုကလည်းမနှံ့ရတာမကဲရတာကြာပြီလေသိတယ်မလားဒီမှာနေပြီးတော့ဒီမှာဆိုလို့ရှိရလေဟဲ့စဉ်းစားလေကျမကျမကျမမေနူးဖြတ်เสียရလားပြောပြအောင်ဒီလိုမေနူးအေးဟုတ်တယ်ဟေးသူ့ပါလေသူစကားပြောတာလေကိုကသဘောကျလို့သိလားဟုတ်ပါဗလဲအဲဗလဲတော်ခန့်ခိုင်လေးတငယ်ချင်းခန့်နီဟိုခန့်ခိုင်ဆိုလို့ရှိရင်တို့ကလမခန့်ခိုင်လေးသူဆိုလို့ရှိရင်စကားပြောသူအမြဲတမ်းအဲ့လိုမျိုးပြောတယ်လေသိလားဟဲ့အဲ့ဒါသူ live ကိုကြည့်ပြီးတော့လေဇူဘာကာပြအောင်အော်ဇူဘာကာပြအောင်အမလေးဟဲ့ဇွန်ဘာကျမဇွန်ဘာကာတဲ့အချိန်မဟုတ်ဘူးလေရှင်ရလေကိုမင်းရဲ့အာလေအေးခန့်ခိုင်ရစကားပြောအဲ့လိုမျိုးလေဟန်နီအဲ့ဆိုသူစကားပြောတာကိုကြည့်ပြီးအော်လို့ခန့်ခိုင်အောင်တော့သွားတတိယတော့သူကလမခန့်ခိုင်လေးဟဲ့ငါတို့ခနေ့မှာကလာခကတဲ့တယောက်လေသူဆိုသူစကားပြောတာအဲ့မင်းတို့စကားပြောတဲ့ပုံစံနဲ့တူတယ်လေဟဲ့သိလားအဲ့လိုမျိုးလေမသိဘူးကြည့်အောင်အော်အေးကြည့်လိုက်သူကဘာလဲမင်းတို့ဆိုတာဟဲ့အဲ့သူစကားပြောတဲ့ပုံစံအဲ့လိုမျိုးလေငါတို့တွေအရင်ကဆိုဆောက်ခွက်ပြောင်ပြောင်ပြီးပြောတဲ့ပုံစံလေအေးဟဲ့ငါလေးလေးသိလားတငယ်ချင်းတွေပြန်လာလို့ရှိရင်တော့လေကိုကစဉ်းစားထားတယ်သိလားမွေးနေဆိုလို့ရှိရင်ချောမွေးနေဆိုလို့မွေးလာနောက်နှစ်ထဲတော့ပြန်လာမယ်တော့စိတ်ကူးထားလေချောမွေးနေမွေးလာဆိုလို့ရှိရင်တော့အမလေးမွေးနေလုတ်ပြီးတော့တငယ်ချင်းတွေကိုခေါ်တွေ့မယ်မွေးနေလေတနေရရပေါ့ဟဲ့အဲ့လိုမျိုးအစမ်းလည်းရှိပါစေဆူတောင်းတယ်သီလားတငယ်ချင်းတွေတွေ့ပြီးရောလေပါတီတွေပေးချင်တယ်ပေးပစ်လိုက်ချင်တယ်လို့မျိုးနာလေနာမမအချက်အော်အေးရေအေးနာ
နေပြောတာနော်ငါပြောတာမဟုတ်ဘူးနော်ဟန်နီငါပြောတာနော်အေးအဲ့လိုမျိုးအဲ့လိုအဲ့လိုအော်မမအချစ်ရဲ့ဒီမှာမမအချစ်ကိုကိုကအားကျနေရတဲ့သူပါရန်နေလာနေလို့လေချောလာလားအော်အေးအဲ့လိုချစ်တဲ့ချောရဲ့တဲ့အော်မမအချစ်ကချစ်နေတာကိုကလည်းသူ့ချစ်နေတာချစ်ကြမယ်လေတို့လေနေဝေယူဆိုရခင်အေးငါလည်းစဉ်းစားတာလေဒီလားဟွာပဲဖြစ်လို့မလားအဲ့လိုမျိုးမင်းဘုန်းကြီးကျောင်းဂျမတင်တာစားနေတယ်ထိတ်ရေထိတ်ထိတ်ရေထိုက်တင်ဆွေထိတ်တင်ဆွေထိတ်တင်ဆွေငါလည်းသူ့နာမည်အမြင်နေမယ်အခုကနယူးဇီလန်မှာပဲလေမမအားချက်အခုကနယူးဇီလန်မှာပဲမနေ့ကတော့ဘီချ်မှာလေကိုကလေဘီချ်မှာလိုက်တင်တာစားနေ live လွှင့်မယ်ပေါ့နော်ပြောလေဂျမဟိုမှာကျမကြကြကျမအန်ဒီတို့ဟယ်လိုလုပ်လိုက်သူတို့တင်တာစားနေကြရလေအော် I miss you too ညီဟိမာဟိမာကြီးအမသတိရတယ်လေဒီမှာကျမတီးပြီးကျမအိမ်ပဲချင် Good girl Good girl နေနေရဟဲ့နင်းနေ့တည်းမှာ तू မရှိလားအော်မဟုတ်ဘူး तू ကအော်ဟန်နီ तू ကဟိုကလေ तू Facebook မသုံးဘူး तू ကဟိုကမှာငါရဲ့ Viber မှာ तू ရှိတယ်ငါရဲ့ Viber မှာ तू ရှိတယ် Viber မှာအချက်တမဲ့ပြောလို့မျိုးပြောဆိုတော့မရှိဘူး तू Facebook ဟိုအရင်က तू သုံးတယ် तू အကောင့်လေ Junior ကျော်ဟင်းဆိုပြီးတော့ရှိတယ်ဒါပေမဲ့အခုအဲ့ဒါမသုံးစပင်းအမင်းနဲ့လာတယ်ဟုတ်တယ်စပင်းရှင်းနေပြီ comment ကြည့်လိုက်ကျမောက်လေ तू ကငွေချင်းရမဟုတ်အကောင့်ထဲမှာအရန်လာတဲ့ကောင်မလေးတွေရှိရယ်သူတို့တွေကအမေအမလိုက်လွေမနော်အမလိုက်ပြောတာအရန်သဘောကျလို့ဆိုတော့ကိုကလည်းမပါရောင်းရင်ကောင်းမလဲဘူးသိလားကိုလည်းမြန်မာပြည်ပြန်လာကိုစိတ်ကူးတာကတော့မြန်မာပြည်နဲ့နယူးဇီလန်နဲ့တခုခုပေါ့နော်မိန်းကလေးတွေအော်လာပြီအရန်ကိုအရန်လာတယ်အမစကားပြောတာအရန်သဘောကျတယ်ဆိုတော့အမကြီးလိုင်းထဲဝင်လာပြီသူအမအမတို့လာစထားရဲ့အမတို့လာစထားရဲ့ဟုတ်စဲအရန်လာတယ်ဆိုရဲအမကြီးလေအရန်ချစ်ရတယ်အရန်ဟိုလာတယ်ဆိုရဲဟိုကလေညီမလေးတွေရှိရောလေကိုကအဲ့ဒါသူကအဲ့လိုမျိုးပြောတယ်အေးအရန်ချစ်တယ်အတူတူပဲချစ်တယ်အဲ့လေဆိုတော့လေချစ်တယ်စွတ်တယ်ရေအမလေးအမကဒီမှာအဲ့ဒါပြောပြပြီးတော့အမရေ live လွှင့်အမစကားပြောအရန်တော့ချက်ဆိုကိုကလေမြောက်ပြီးလို့မရသေးလားအရန်လေးသဘောကြီးကြာရောဟာ live တည်လွှင့်လို့လို့မြောက်ပြီးလို့ရအောင် Hello Oh ပြောရဟိုလေစဉ်းစားနေရလေကိုကဒီတော့ခေါင်းမြမပြီးပြန်လာလို့ရှိရင်တော့ဟိုကိုဟုတ်တယ်အမလည်းမော်ဒီရတယ်ဆိုတော့ကိုလည်းဟိုဘယ်လိုပြောမလဲပျော်တာပေါ့နော်အဲ့လိုမျိုးတငယ်ချင်းတွေကချစ်ကြတယ်ဆိုနေသူရယ်အမလည်းအောင်ကျော်နိုင်ဟယ်လိုဂျမကဒင်နာစားနေတယ်ဂျီစင်ကတီဗီကြည့်နေတယ်ဒီပါစကားပြောတာချစ်တယ်အမရေအမလီနေမဲပြောကိုငှက်ချင်းကိုချင်းနေတယ်အော်အဲ့လိုပဲဂျင်ကတော့တပတ်မရောက်ဘူးဆိုလို့ရှိရင်တော့တပတ်၄ရက်၅ရက်တော့ရောက်တယ်။သွားဖြစ်တယ်။မသွားလို့ရှိရင်ကိုမှန်းထဲလေမှန်းထဲခဲယူသွားလိမ့်မယ်။ကလေးတွေနဲ့ဟိုကိုလည်းမကစားလည်းမကစားဘူးဆိုလို့ရှိရင်လေပြီးရင်ရန်လဲလှချင်တယ်လေသိလားအသက်ကကြီးလာတော့လေရန်လှချင်တယ်အရင်တော့ထက်လှချင်တယ်အသက်လည်းမကြီးချင်ဘူးအရင်တော့ထက်ငယ်ချင်တယ်အဲ့လိုမျိုးတွေဖြစ်နေ။အိမ်မှာယောက်ျားယောက်ျားငေါဝါလာပြီလားချီအောင်ငါပဲကြည့်ရလို့မျိုးကြီးဖြစ်နေတာဟဲ့နီးရခလေးသေးမွေးပြီးရောဟုတ်တယ်စတဲ့အမကအခုဘာလုပ်လဲဆိုတော့နေယုံအော်သူကဒီရရာသီဥတုကလည်းအရန်ဒီရရာသီဥတုကလည်းအရန်ကောင်းတယ်လေအဲစကင်းကလေသူကနဲ့တူလေအမတကယ်ဆိုကိုကလေအမလေးအသက်ကြောင့်ပြောနေကြွေးရတယ်မငေတော့ဘူးအမရဲ့39နှစ်ဖြစ်နေပြီအားကြောင့်မို့အရန်နေလာအရန်နေအရန်နေငယ်ချင်းအရန်နေပြောဟိုင်လေငါစပင်အောက်စီဂျူအရန်နေငယ်ချင်းအရန်နေလာချင်းနေတာအဲ့လိုမျိုးတွေဖြစ်နေတာဟဲ့
unruly. Hey, you die. Hey, my baby, I love you. Hey, you are the hair, clean young with her. And you're going to such a me to be me. Hey, lage, lage, I'm a little coach and I did la. Like, I'm a root in my daily yard. I'm a eight, nanya, tomya, a bureau, ma, New Zealand, hoopa go sweat, sell it. Hey. Sutai, a ma, I love you, Pinera. Henny, Yaljay, Jelu, Roma, a beggar, a tuma, Maseria, and Yam Yam Nelilu. Malelu, you pitching, I was a head to watch Jelu, lady, me Jelu, ma, oh, darling. Hello. Near, you only do. Hold there, ma, I tell you, yen lachena, no, the gay dilla, Carreu, Belen, Belubiomle, yen lachena, no, dilla. Ham some name, Lumuri lachena. Jenny, you are, oh, well, large enough. You are genuine, I'm home. You are, large enough, the lion large enough. I love you. Quali, oh, Jingrea, you are tiny, very solution. You ain't lad at him, my bow, Lidilla. Hello, much at the solution, much a solution, or Hoba got dying to sorrowly, watch it, no, Januka, no, Marchica, lay long one. Hope there, a coolie, who a mali, a ma who I believe, Lizari body, a little really. Menama, Nila Nali, Messati, she, a mal, a rally, and a Liza being gum love or no quali, while Liza Pitte is you to me on the pinnade to Ruadilla. The pinnade near a male lady, a messac lady, a lattice on Anne, Gina Pipia. To be named a cow to me. Oh, Mamma Achibebio. Wallem, has been a cow to gome, Bafilola Dilla. Tolly, did about what I live at the Gibilly, Sidilis Hola, Nitty, a chinny, sorry. Did about what I live at Sume, where you buy the she, a Pujao never, let you live, a Pujao never, Pujao never, let you count a melly. Hello, we got Sutaga, go, my, take yarn it is on it, Alice, a pinchy, and suckle, England, look, what shall you wish? Those are goodness, she be even mammy, too. Well, it's been cheated, Sabin cheated, sadly. Arauli, Arau Shara, a good light on Lima Shara, Shalom to those of me cheaters of good English, Luma quarter, Willem Europeanita. Squish hair, la pala, Elem Europeanita, Anna, a good as a bema. มาตั้วเป็ดผู้ตั้วเป็ดสักคริสต์มาสเย็นนิวเยียร์เยเวชิคริสต์มาสเย็นนิวเยียร์จ้ารอเลติมาเวมีดาซุเนลิเอลิมยูสุเรคาจ้ารอเฮ้อะลอเดเกอูลาลาดาดีเนเทมาเดเวียบยอสุดาเวียสุดาเวียอ๋อสุดาเวียสิอะชาเนียจอนิเฮ้อะมาวะลิสุดาอะมามะมาบีเปียนไลเวเมลิ อ่ะมันยังมาบีบยาลายเว้ยแม่เลยสำหรับสบายชีเรศกาดีมากะสวัสดีลุงยูรีสัตย์สุลุ่ยเลยกูรีโฮที่ยูสนาปราศมาเว้ยยังสีโบเรลีที่มาสุลุ่ยเลยสัตย์ยาลีอะไรมึงไม่เลี้ยลุ่ยเลยแต่ยาจอนน่ะยาจออะไรมึงยูรีจารุเลยกูอะไรเลยเสกายามะเสกายามะตะขากูว่าต้องเบียดาสุลุ่ยอะไรอันเนี่ยโอโตบีลงอาลูมึงเหรอตัวเบียดตัวเบียดสบายดีลุงยูชิมเลยลุ่ยชิมยูอะมาดีลุงยูเทคดีเทคยาเรลี ทิปยาเลยทิปยาเลยสุเมียอะไรแบบนี้สุเรขาจาระทิปยาเลยทิปยาเลยสุเรขาจาระอะไรแบบนี้เขาเด้อสุดท้ายไอ้อาม่าที่ว่าที่มาสุลุ่ยเลยแต่ยาจอแล้วสิเอ็ดตีเดียร์เลี้ยงมาพี่มาสุลุ่ยเลยโดนละแบบยามาเอาไว้ตอนนั้นต้องสุยาไปสัวอ่ะโอ้โหเด้อ มาเช่นนั้นจะเป็นเนี่ยพี่สีเมล่ะโมมาอาเช่กว่าจะบอกพี่บ้าเลยโมจะขาดเลยโมป่วยไปตัวลุ่ยเชนเลยกูว่าเลยอันเลยชื่อเอเซนิวชื่อเอเซนยันนั่นไหมอ่ะว้าวันนี้นั่นไม่มีนี่เป็นอาจจะไม่ยันนี่มีอะไรกูว่าเลยยันนี่มีที่ยับไอ้นี่ไลฟ์ไลฟ์พิวจันนาเลยกูว่าเลยนี่แหละไลฟ์พิวจันนาเลยยันนิว feeling เนี่ยพี่เนี่ยรู้เลยก็ไลฟ์พิวจันนาเอาจะมูลอะไรมิวไงเจนี่เลยอะไรมิวเลยเอากันนี่อะไรมิวก็มาดีจีอะไรมิวพิวสตาร์ทพิวอ่ะทั้งหมดเลยจ้าอีสโมอีสโมอีสโมยะยะอีสโมอีสโมอีสโมเฮ้ยที่ดีกูรังกลางเนี่ยเฮ้ยชิดตาเรจีเนี่ยอะไร
ရှစ်တဲ့လူအရန်များနေပြီးခေါ်ဘက်ဒီရောက်နေလူတို့ပြပြပြတော့ဘာတွေ့လဲမယ်ဆိုးလေးလာအေးသူတွေဈေးရောက်တာအားကြောက်ဆရာကြီးတို့ဂျင်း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 ဂုံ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  It's the day's rice Yeah I could right now ဒီနေ့အိမ်မှာအမဲသားနဲ့အမဲသားရဲ့ပြီးရတော့ Hello ဘာတွေ့လဲမြင့်မို့မြင့်မို့မြင့်မို့နာမည်အရင်ကငါအပြင်မှာတိတဲ့နာမည်ဘာနာမည်လဲမသိဘူးကိုကလေเอ้ลูเอ้ลูกูมาฟันเนี่ยตักกုံน่ะอะไรเมสุเปียววินกูเด้อมลิเปียวนี่ล่ะเล่นฉิเล่นเตียวีเตียวกูวายฉิเนี่ยจ๋าไอ้เนี่ยเปียวนี่วีเนาะโอ๊ะตะทารุรุดิซียောင်းน่ะเล่นไอ้ลูမျိုးนี่ยောင်းน่ะไอ้ลูမျိုးนี่รอตะทารุกูว่าเลยเอยมงเอยมงยมงยมงอะมานี่ลูโอมนี่ก็รอตะเงินจีนนี่มิงคลาสองตั้วไปแล้วอเปียงย้ายนี่ละณีจ๋าเลยว่ารุဟိုအားလေဒေါ်လာဖူးဝေတို့ဟိုအားတို့ဖူးဝေတို့ပြီးတော့ဘေဘီကကိုတို့အဲဟိုအားလေပြပြပြလေးတို့သူတို့တွေမင်္ဂလာဆောင်တွေသွားရလေမင်္ဂလာဆောင်တွေသွားချင်လိုက်တာတငယ်ချင်းနဲ့မင်္ဂလာဆောင်ကိုသွားချင်တာဟာမတော်ရအဲ့လိုမျိုးအဲငါ့ဘသူတွေအသေးတွေပေးနေရလဲဘယ်ဟာကြီးလဲအဲမိုးပါရီပြောနေရလဲအကီသွေအမလေးဟိုဟာဗလဲယူနီကုတ်ကြတော့အမယူနီကုတ်ပြောင်းထားတော့လေယူနီကုတ်ဟိုဟာဖြစ်တော့လေယူနီကုတ်ဆိုတော့အမတအားကောင်းနေတဲ့ဘာတအားကောင်းတာလဲသိကိုလည်းမဖတ်တော့မချောနေတူတာတဲ့ချစ်စရာတအားကောင်းနေချက်မအော်မလင်ငါအတော့ဘာသာပြန်ယူလိုက်ကြတယ်အေးအရာအဲ့ဒါအဲ့ဒါ။ဟိုကျေးဇူးတင်ပါတယ်။ကျမဘေးရောက်နေလဲ။ကျမတော့ဂျေဆင်တို့ကိုပြင်းသားမှာလာလို့ရှင်သူတို့ကိုလိုက်ဒီလိုမျိုးကောင်းကောင်းပြောလို့မရဘူး။အဲ့ဒါ။အဲရှယ်လီတအားချစ်ဖို့ကောင်းတာတဲ့။ဟိုငါအသေးကြီးပြီးနေတာကိုမင်းအမကပြေ။အေးမိုက်ကဟိုလေ။အာဝါပါလေ။ဝါပါလေ။ဖုန်းပြုတ်ကြွားရဖုန်းပြုတ်ကြွားရ။လုံးမျောလဲ။ဟုတ်ပါသေးရောင်းနေလို့ရယ်အေးတမင်းလာစားမယ်အေးလာစားမယ်လာစားမယ်ရမုံရေကျေးဇူးပဲပြီးရောဘယ်သူလဲအော်ညေညေညေပြီးအော်အေးလို့တော်ပြင်ပြောင်းမှာပေါ့ရလာလို့ရှိရင်ယူဇနာပလာဇာပဲသွားစရာရှိတာ哦မောင်လေးရေသွားရင်ပြောမယ်လေပြန်လာလို့ရှိရင်သွားမယ်ယူဇနာပလာဇာမှာတချို့ဟာတွေကြာယူဇနာပလာဇာမှာဝယ်ရတာအဆင်ပြေရယ်လေသိလားအဲ့လိုမျိုးလို့ခေမုံလေးနဲ့အာဆိုလို့ရှိရင်ဒါပဲလေအကုန်လုံးလေကို life ကြီးကအကြာကြီးကြာနေလို့ရှိရင်တငယ်ချင်းတွေအတွက်အဆင်မပြေဘူးလေဘာမှလည်းပြောစရာရှိတာမဟုတ်ဘူးအဲ့လိုပဲတတ်လာပါရေးပြောနေရတာဒါအဆင်မပြေဘူးတတအကုန်လုံးကြမ်းမှချမ်းသာကြပါစေနော် Have a good day